မိန်းကလေးတယောက်ကိုယောက်ျားလေးနှစ်ယောက်ကဝိုင်းပြီးချစ်ကြိုက်ကြတဲ့သုံးဝင်ဆိုင်ချစ်စလန်းတွေကတကယ်ဆိုရင်ဘာမှတော့မထူးဆန်းပါဘူး။ဒါပေမဲ့ဝင်ငွေဒေါ်လာတန်းချီနေတဲ့ကမ္ဘာကျော်ဘောလုံးသမားတွေကြားမှာလည်းအဲ့ဒီလိုသုံးဝင်ဆိုင်ဇလန်းတွေရှိနေရတော့နည်းနည်းစိတ်ဝင်စားဖို့ကောင်းပါတယ်။ပိုပြီးစိတ်ဝင်စားဖို့ကောင်းတာကအဲ့ဒီလိုအခြေရေးမှာပြိုင်ဘက်ဖြစ်နေတဲ့ဘောလုံးသမားတွေပါဝင်နေတဲ့အသင်းချင်းချင်းထိပ်တိုက်တွေ့တဲ့ပွဲတွေပဲဖြစ်ပါတယ်။မင်္ဂလာပါအခုဗီဒီယိုလေးမှာတင်ပြမယ့်အကြောင်းအရာကတော့နာမည်ကျော်ဘောလုံးသမားတွေရဲ့သုံးဝင်ဆိုင်အချစ်ဇလန်းတွေအကြောင်းပဲဖြစ်ပါတယ်။ဘောလုံးလောကမှာမြို့ချင်းနယ်ပယ်ချင်းဒေသချင်းတူတဲ့အသင်းချင်းချင်းထိပ်တိုက်တွေ့ကြတဲ့ပွဲတွေကိုပဲဒါဘီပွဲတွေလို့ခေါ်ကြပါတယ်။ဒါပေမဲ့အီတလီစီးရီးကမိုင်မောင်းထောင်ချီဝေးတဲ့ဆန်တိုရီယာအသင်းနဲ့အင်တာမီလန်အသင်းတို့ထိပ်တိုက်တွေ့တဲ့ပွဲတွေကို2014ခုနှစ်တဝိုက်ကဝန်ဒါဒါဘီလို့ခေါ်ခဲ့ကြပါတယ်။အားကြောင့်လဲဆိုတော့အင်တာမီလန်ကစားသမားမော်ရိုအီကာဒီဟာဆန်တိုရီယာကစားသမားမက်ဆီလိုပက်ရဲ့ဇနီးဟောင်းဝန်ဒါနာရာကိုလက်ထပ်ထားလို့ဖြစ်ပါတယ်။တကယ်တော့အန်ကာဒီနဲ့လိုပက်ဟာ2010နဲ့2013ဘောလုံးရာသီကဆန်တိုရီယာအသင်းပေါ်တွေဖြစ်ခဲ့ကြပါတယ်။လိုပက်ဟာမော်ရယ်တူဖြစ်ခဲ့သူဝန်နာနဲ့2008ခုနှစ်ကတည်းကလက်ထပ်ခဲ့တာဖြစ်ပြီးအိမ်အောင်သက်6နှစ်အတွင်းရင်သွေး3ဦးထွန်းကားခဲ့ပါတယ်။2013ခုနှစ်နိုဝင်ဘာလမှာတော့လိုပက်ဟာသူ့ကွယ်ရာမှာအခြားတစ်ယောက်နဲ့ဖောက်ပြန်နေဆိုပြီးသူ့ဇနီးတွေကိုကွာရှင်းပြတ်ဆဲခဲ့ပါတယ်။ဒီလိုကွာရှင်းပြီး6လအကြာမှာဝန်ဒါဟာလိုပက်ရဲ့အသင်းပေါ်အီကာဒီနဲ့လက်ထပ်ခဲ့တာကြောင့်ဝန်ဒါနဲ့ဖောက်ပြန်ခဲ့သူဟာအီကာဒီဖြစ်တယ်လို့ရိပ်စားမိခဲ့ကြပါတယ်။ပိုပြီးတေချာသွားတာကနောက်ရာသီမှာလိုပက်နဲ့အကာဒီတို့ပြိုင်ဘက်တွေဖြစ်ပြန်လည်ရင်ဆိုင်ခဲ့ကြတဲ့အခါလိုပက်ကလက်ဆွဲနှုတ်ဆက်ဖို့ညှဉ်းဆန်ခဲ့တာပဲဖြစ်ပါတယ်။အီကာတီကဘလောက်တောင်မျက်နှာပြောင်တိုက်လဲဆိုရင်လိုပက်နဲ့ရတဲ့ဝန်ဒါရဲ့ကလေး3ယောက်ရဲ့ပုံကိုသူ့လက်မောင်းပေါ်မှာတက်တူးပါထိုးခဲ့ပါသေးတယ်။လိုပက်ကိုငယ်ငယ်လေးကတည်းကအားကျအတူယူခဲ့ပါတယ်လို့ပြောခဲ့ဘူးတဲ့အီကာတီဟာလိုပက်ရဲ့ဘဝမျိုးသားမကသူ့ဇနီးနဲ့ကလေးတို့ကိုပါအကုန်လိုချင်ခဲ့ဘူးတဲ့ပုံပါပဲ။2020ခုနှစ်ချန်ပီယံလိရှုံးထွက်အဆင့်မှာမန်စီးတီးကစားသမားကီဗင်ဒီဘရိုင်းနာဟာသူ့ရဲ့ပုံကိုယ်ရေးလက်စားချေမှုတစ်ခုအောင်မြင်ခဲ့ပါတယ်။အဲဒီတုန်းကမန်စီးတီးဟာရီယယ်မက်ဒရစ်ကိုအိမ်ကွင်းဝေးကွင်းနှစ်ကြော်စလုံးအနိုင်ယူခဲ့ပြီးနောက်တစ်ဆင့်တက်ခဲ့တာဖြစ်ပါတယ်။ဒီဘရိုင်းနာဟာအဲဒီပွဲမှာသူ့ရဲ့ဘယ်ဂျီယံအသင်းပေါ်ရီယယ်ကိုသမားတီပေါက်ကော်ဒရာစောင့်နေတဲ့ဂိုးပေါက်ထဲကိုအနိုင်ဂိုးသွင်းပြီးလှလှပပလက်စားချေခဲ့ပါတယ်။အားကြောင့်လဲဆိုတော့ကွာတာဟာအချိန်ကဒီဘရိုင်းနာရဲ့ချစ်သူကိုကြောင်တောင်နှိုက်ခဲ့ဘူးလို့ဖြစ်ပါတယ်။ဒီဘရိုင်းနာဟာမအောင်မြင်ခင်လူငယ်ဘောလုံးသမားဘဝကလေးကကယ်ရိုလိုင်းလင်ဂျန်ဆိုတဲ့မိန်းကလေးတစ်ယောက်နဲ့ချစ်သူဖြစ်ခဲ့ပူပါတယ်။သူတို့ချစ်သူတက်တန်း3နှစ်လောက်ရှိရဲ့အချိန်မှာကယ်ရိုလိုင်းဟာအခြားဘောလုံးသမားတစ်ယောက်နဲ့ဖောက်ပြန်ခဲ့လို့ကရောက်ကစားဖြစ်ပြီးလမ်းခွဲခဲ့ပါတယ်။ပိုပြီးဝမ်းနည်းစရာကောင်းတာကကယ်ရိုလိုင်းနဲ့ဖောက်ပြန်ခဲ့သူဟာအဲ့ဒီအချိန်ကသူနဲ့ချက်စီအသင်းပေါ်ဖြစ်ခဲ့တဲ့သူ့အချစ်ဆုံးတငယ်ချင်းခေါ်တာပဲဖြစ်နေရပါဒီလိုနဲ့အချစ်ဆုံးတငယ်ချင်းဘွားကနေရီစာလူဘတ်ဖြစ်သွားတဲ့ကော်ဒရာကိုဒီဘရိုင်းနာဟာချန်ပီယံလိမှာအောင်မြင်စွာလက်စားချေနိုင်ခဲ့ပါတယ်။တစ်ချိန်ကအင်္ဂလန်ရဲ့အသင်းကောင်းဆောင်ချယ်ဆီရဲ့ဂန်ဝင်ကြီးတူဖြစ်တဲ့ဂျွန်တယ်ရီဟာလည်းသုံးဝင်ဆိုင်ဇလန်တစ်ပုဒ်မှာပါဝင်ခဲ့ပူပါတယ်။အင်္ဂလန်တနိုင်ငံလုံးဟိုးလေးတကြော်ကြော်ဖြစ်ခဲ့ရတဲ့အဲဒီဖြစ်မှာဂျွန်တယ်ရီဟာအသင်းပေါ်ဝွန်ဘရစ်ရဲ့ချစ်သူဘန်နက်ဆာပါရန်ချန်နဲ့ဖောက်ပြန်ခဲ့တာဖြစ်ပါတယ်။ British နဲ့ Parenti ဟာချစ်သူဆိုပေမဲ့အတူနေကြတဲ့သူတွေဖြစ်ပြီးရင်သွေးလေးတူတောင်မွေးဖွားထားပြီးဖြစ်ပါတယ်။သူတို့ရဲ့လေးလာတိုင်တိုင်ဖောက်ပြန်ခဲ့တဲ့ဇလန်းကိုမီဒီယာတွေကဖော်ပြခဲ့ကြပြီးတဲ့နောက်မှာတော့ Terry ဟာအင်္ဂလန်အသင်းကောင်းဆောင်ယာရုပြန်လည်ရုပ်သိမ်းခံခဲ့ရပါတယ်။ဒါအပြင် Wombridge က Man City ကိုပြောင်းရွှေ့သွားခဲ့ပြီး Terry နဲ့ပထမအဆုံးချိန်ပြန်လည်တွေ့ဆုံတဲ့ပွဲမှာလက်ဆွဲနှုတ်ဆက်ဖို့ညှဉ်းဆန်ခဲ့ပါတယ်။ချယ်ဆီတဲ့ပတ်သက်တဲ့သူတွေဟာအခြေရေးမှာသုံးဝင်ဆိုင်ဖြစ်တဲ့ကံကြမ္မာပါလာသလားတော့မပြောတတ်ပါဘူး။ချယ်ဆီရဲ့လက်ရှိတိုက်စစ်မှုဂျဝယ်ဖီနစ်ဟာလည်းပြီးခဲ့တဲ့နှစ်တွေထဲမှာသူ့ချစ်သူရုပ်ရှင်မင်းသမီးမာကွီကွန်စီရိုနဲ့နောင်မီလင်းနဲ့ဇလန်းကိုကြားသိခဲ့ရပါတယ်။ဖီလစ်ဟာ2019ခုနှစ်ကတည်းကသူနဲ့တွဲနေတဲ့မာကွီကိုအခြားမျိုးသားတစ်ယောက်ကဖလဲတကင်းလုပ်နေတဲ့ရုပ်သံဖိုင်တစ်ခုတွေ့မြင်ခဲ့တာဖြစ်ပါတယ်။မာကွီကတော့သူတို့နှစ်ယောက်ရိုးရိုးသားသားမိတ်ဆွေလိုခင်မင်ကြတာသာဖြစ်ကြောင်းပြန်လည်ဖြေရှင်းခဲ့တာကိုလည်းတွေ့ရပါတယ်။အဲဒီချိန်ကမာကွီနဲ့ဖတ်နေသူဟာပက်ဒရိုပေါ်ရိုဆိုတဲ့ Sporting Lisbon ကစားသမားဖြစ်ပြီးအခုလက်ရှိစပါတင်မှာအငှားနဲ့ရောက်ရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့ February လထဲမှာတိုက်ဆိုင် Felix ရဲ့ Chelsea နဲ့ Porto ရဲ့ Spa တို့ Premier League မှာထိပ်တိုက်တွေ့ခဲ့ကြပါသေးတယ်။
ဒါပေမဲ့အဲ့ဒီပွဲမှာ Chelsea က2ဂိုးပြတ်ရှုံးခဲ့လို့ Felix ခင်ဗျာပေါ်ရိုကိုအကျွေးဟောင်းမဆက်နိုင်ခဲ့တဲ့ပြင်အကျွေးတစ်ပါတင်းခဲ့ရလို့ဆိုရမလားပါပဲ။ကျမတို့ဆော့ကာ88ဟာပရိသတ်များအတွက်အခုလိုစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေရဖြစ်လို့ Subscribe and Like လုပ်ပေးခြင်းအဖြစ်ကူညီပံ့ပိုးပေးနိုင်ပါတယ်။ဒီဗီဒီယိုလေးကိုအစအဆုံးကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးအထူးပင်တင်ရှိပါရရှင်။